อารมณ์แม่เมงลาวะมาอันวันนี้น้องชายจะเปลี่ยนตัวจะดีแล้วบ่คุณอาอารมณ์มาปีเดียวอารมณ์เนี่ยตั้งปีอย่างเราเลยเดี๋ยวกูอะไรลาบีรอเปียนะค่ะขมยารูปีดาวซูเสียอเมย์เดบิวต์เปียวบุจันวารูจันนากูปีดาวซูสุดเลยเดบิวต์เสียอเมย์กูจันนากูเปียวบุเปียนลาระจันนาเลยบ้ามาปีตาเลยสายเย่บุเปียนเนี่ยอะไรจะมาลูไลฟ์เดี๋ยวมาไปเปียวร้องมาสู้ไลฟ์นาร์คอเปียนลุยนะแต่มีร้องมาเทมานะปีดาวซูสูเรอเดบะอเสอมันกะบาโอขอเลยสรบมาปีมาชื่อเรดูฤอกุอลวยตกูจี้เมียนนายอ๋อจนอุบมาตกูไปเมบมาปีฤเนมาชื่อเรปีดูอเมียซุเมียนนายอ๋อจนเลตวยอุบมาตกูไปเมปีดาวซูสูเรอเดบะกะบมาနိုင်ငံมาอกุเลชิอาลองตจีโลยาเรอะยากะบาเลยสรมุสลิมเนยเตนจายปีดองซูမြန်မာနိုင်ငံမဖြစ်ဘူးဘာကြောင့်လဲဆိုတော့ကရင်ကလည်းဗမာအောင်မနေဘူးကချင်ကလည်းဗမာအောင်မနေဘူးမွန်ကလည်းဗမာအောင်မနေဘူးရှမ်းကလည်းဗမာနဲ့မနေဘူးဒီကောင်းတဲ့ဘရိုကလဲဆိုမင်္ဂလာပါနေလက်ကေနေလက်ကေကျော်ဘဒိုဘဒိုဘဒိုကလည်းဥမာအခုဒီတစ်ခါပါစိတ်ကိုပေါက်လိုက်ပြီကျွန်တော် live တွေပါလေလက်ကြည့်တယ်ဒီဘဒိုကလည်းအလုံးမလုံးဘူးလားမသိနောက်ခဏကျအိမ်ကအဖွာကြီးသူ့ရိုက်ထုတ်အောင်မယ်သူလည်းအလုံးမလုံးပြီးတော့အနော် live ကိုလက်ကြည့်နေတာပြည်တော်စုဆိုတဲ့အစ်မန့်အဓိပ္ပာယ်ကဘာလဲဆိုတော့မြန်မာနိုင်ငံဒီပြည်တော်စုမြန်မာနိုင်ငံမစစ်ဘူးမားတယ် no work today တဲ့ဆိုတော့ဘာကြောက်လဲဆိုတော့ပြည်တော်စုအစ်မန့်ရဲ့အဓိပ္ပာယ်ကဗမာနိုင်ငံမှာရှိတဲ့မွတ်စလင်တင်ကြိုင်းကိုခေါ်တာအဲ့ဒါပြည်တော်စုဘာကြောက်လဲဆိုတော့ကျွန်တော်ပြောပြမယ်ကရင်ကအစ္စလာမ်ဘာသာကိုးကွယ်တယ်ကရင်လူမျိုးကအစ္စလာမ်ဘာသာကိုးကွယ်တယ်အဲ့တော့အစ္စလာမ်ဘာသာကိုးကွယ်တဲ့အတွက်ကြောင့်မလို့ဒီလူတေလို့ရှိရင်ဒီလူကွယ်လို့ရင်ပေါ့ခွေးတို့ကလည်းဗမာယဉ်ကျေးမှုတွေငါတို့ကအတိုင်းရင်းသားတောသားတွေဗမာစကားဆင်းရဲတယ်ပြောပြီးပြီးထခါတကဗမာလူပဲရှင်းရှင်းလေးပဲပြောမယ်တို့ကတို့နားလဲရင်တို့နားလဲလူတေတယ်ပေါ့ခွေးကရင်မွတ်စလင်ကတေတယ်ဆိုလို့ရှိရင်သူ့ကိုဒီအစ္စလာမ်ရဲ့ဗာလဲလှုပ်ထုံလှုပ်နီးအရာသူ့ကိုတကြိုတယ်သူ့ကိုမြုပ်တယ်ပေါ့မွန်ကလည်းအစ္စလာမ်ဘာသာကိုးကွယ်တဲ့အစ္စလာမ်ဒီအစ္စလာမ်ဘာသာကိုးကွယ်တဲ့မွန်တွေကိုတကြိုတဲ့အခါကျရင်တေလို့ရှိရင်တကြိုလို့ရှိရင်အစ္စလာမ်လှုပ်ထုံလှုပ်နီးအရာတကြိုတယ်ဗမာကလည်းအစ္စလာမ်ဘာသာကိုးကွယ်တဲ့သူတွေကိုမြုပ်လို့ရှိရင်ဗမာနီဗမာဘာလဲမွတ်စလင်နီမွတ်စလင်ဟန်ပေါ့ကွယ်ဒီအစ္စလာမ်ရဲ့ယဉ်ကျေးမှုအတိုင်းသူတို့ကတကြိုတယ်ဆိုတော့ပြည်တော်စုအစစ်အမှန်ကအဲ့ဒီတင်းကြိုင်ထဲမှာပဲရှိတယ်ပြည်တော်စုအစစ်အမှန်ဆိုတဲ့ဇာတ်ကားရဲ့အဓိပ္ပာယ်ကဗမာရှိလေမြန်မာနိုင်ငံမှာရှိတဲ့မွတ်စလင်တွေရဲ့တင်ကြိုင်းမှာပဲရှိတယ်။မြန်မာနိုင်ငံမှာပြည်တော်စုဆိုတာမရှိဘူး။ဘာကြောင့်လဲဆိုတော့ကရင်တွေကိုလူလို့မတတ်မှတ်လို့ကရင်မျိုးသမီးတွေကိုမရင်းကျင်တာပေါ့။ကရင်တွေကိုတတ်တာပေါ့။ဟုတ်တယ်မလား။ကချင်တွေကိုတတ်တာလည်းအဲ့ဒါကြောင့်ပဲတတ်တာလေ။ဟုတ်တယ်မလား။ဒါကလည်းကချင်ကလည်းသူတို့လက်အောက်မှာမနေလို့ကချင်ကိုတတ်တယ်လူရင်းတူရှင်းပြောမယ်ပေါ့ကွယ်။ကရင်ကလည်းသူတို့နဲ့ဟိုသူတို့လက်အောက်မှာမနေလို့ကရင်ကံကြမ္မာကရင်ဖန်တီးမယ်ပေါ့ကွယ်။ဒါစောပါဦးကြီးစကားပေါ့။ထားကရင်သူရဲကောင်ကရင်သူရဲကောင်စောပါဦးကြီးရဲ့စကားဆိုတော့ပြည်တော်စုအစစ်အမှန်ကတင်ကြိုင်ကုန်ထဲမှာပဲရှိတယ်အဲ့တော့ဗမာပြည်မှာရှိတဲ့အစ္စလာမ်ဘာသာဝင်တွေကပြည်တော်စုလို့ပြောရင်အဲ့ဒါငါတို့သိရမှာကဘာလဲဆိုတော့ငါတို့ကဒီလိုပဲတသက်လုံးအနေခံရမယ်ဆိုတာကိုပဲသိတော့ဗမာမွတ်စလင်တွေကိုပြောတာနော်ပြည်တော်စုဆိုတဲ့အဓိပ္ပာယ်ကမွတ်စလင်တင်ကြိုင်ကိုပြောတာကျွန်တော်ခုနကပြောပြီးပြီတရုတ်အစ္စလာမ်ဘာသာကိုးကွယ်တယ်ဒါပေမဲ့သူတည်လို့ရှိရင်တရုတ်လို့မတူကြဘူးတရုတ်လိုတကြိုလို့မဖြစ်ဘူးသူကသူကအစ္စလာမ်ဘာသာကိုးကွယ်တဲ့အတွက်ကြောင့်မလို့အစ္စလာမ်ရဲ့ဘာလဲလှုပ်ထုံလှုပ်နီးအရာသူ့ကိုတကြိုတယ်ကချင်တည်လို့ရှိရင်ကချင်လိုမတကြိုဘူးဥပမာကချင်မွတ်စလင်တွေပြောတာပါကချင်မှာရှိတဲ့အစ္စလာမ်ဘာသာကိုးကွယ်တဲ့သူတွေကိုပြောတာပါအဲ့တော့သူကတကြိုလို့ရှိရင်တည်လို့ရှိရင်အစ္စလာမ်ရဲ့လှုပ်ထုံလှုပ်နီးအတိုင်းပဲသူ့ကိုတကြိုတယ်အဲ့ဒါကြောင့်မို့လို့ဖက်ဒရယ်ဒီဗမာရှိတယ်ဖက်ဒရယ်ရဲ့ယူနီယံတွေအလကားရှောက်လာမပြောနဲ့အင်္ဂလိပ်လိုလဲစာတွေဘာတွေစကားတွေဘာတွေလာမဖွဲနဲ့ဗမာလိုပဲပြည်ထောင်စုဘယ်ပြည်တဲမှာတထောင်ပြီးအားလုံးစုနေတာလဲဆိုတော့အဲ့ဒီတင်းကြိုင်ကုန်းထဲမှာပဲအားလုံးကသွားစုနေတာဆိုတော့ဒါရိုးရိုးရှင်းရှင်းပဲနားလည်ရမှာကကျွန်တော်တို့ကဘာလို့ဆိုတော့ပြည်ထောင်စုဆိုတာကဒါတင်းကြိုင်ကုန်းဗမာလိုဆိုရင်တင်းကြိုင်ကုန်းပေါ့ကွယ်ဟုတ်ကဲ့ကို
จันทร์ไลฟ์เนี่ยทะลุเลยนะจันทร์คุณน่ะอัลลอฮ์ชิลอัลลอฮ์ตะลุบีอะกูอัลลอฮ์พีบีเปลี่ยนละลูกจันทร์เนเน่ไอ้ที่อาจารย์เนเน่เปลี่ยนมุลูกไอ้ที่พีดาวน์ซูสุดเลยอดีตเบลจันทร์เปลี่ยนมุลูกจันทร์เปลี่ยนละไลฟ์กูละไลฟ์ละเปลี่ยนเลยนะจันทร์ละบามาสุดเปลี่ยนเนี่ยสายีบุเปลี่ยนเนี่ยสามสายีบุเลยไม่ยืดชิมอะรอไอ้ที่ฮากาบาเลยพีดาวน์ซูเย่อดีตเบลกับบามาชิเลยมีมาในงานมาชิเลยอิสลามบาดาวินเนี่ยเต็งใจงงกูพีดาวน์ซูลูกขอเลยลูมิโอบางซงกับอิสลามกูโกเกเลยอะกูมาคุณน่ะจันทร์เปลี่ยนดูบ่ရှမ်းလူမျိုးကအစ္စလာမ်ကိုကိုးကွယ်တယ်ဒါပေမဲ့တေလို့ရှိရင်သူ့ကိုရှမ်းပုံစံနဲ့ရှမ်းရဲ့ရိုးရအတိုင်းသူ့ကိုမတကြိုဘူးတကြိုလို့မဖြစ်ဘူးသူဒီအစ္စလာမ်ဘာသာကိုးကွယ်တဲ့အတွက်သူ့ကိုအစ္စလာမ်လို့တကြိုတယ်ပေါ့ကွယ်အစ္စလာမ်လှုပ်ထုံလှုပ်နေအရာသူ့ကိုတကြိုတယ်ပေါ့အဲ့ဒီတော့ဟိုတေလို့ရှိရင်တချို့တွေဆိုလို့ရှိရင်မီးရှို့တာတို့ဟိုလိုလှုပ်တာတို့ဒီလိုလှုပ်တာတို့ရှိတယ်အဲ့တော့ဖက်ဒရယ်အစစ်အမှန်ကပြည်တော်စုအစစ်အမှန်ကဗမာရှိလဲဆိုတော့တင်းကြိုင်ကုန်းမှာပဲရှိတယ်အဲ့တော့ပြည်တော်စုဗမာနိုင်ငံလို့ပြောပြီးဆိုရင်အဲ့ဒါငါတို့သိလိုက်တော့မွတ်စလင်တွေကိုဘလို့နိုင်ဘလို့ညှဉ်းပန်းနှိပ်စက်ဘလို့လုပ်နေလဲဆိုတာကဒါကပြည်တွင်းထဲမှာရှိတဲ့သူတွေရဲ့အမြင်ပဲဒါကျွန်တော်မောင်အနွားအနေနဲ့အဲဟိုပြောပြတာအခုမွန်ပြည်နယ်မှာမော်လမြိုင်နေပါတယ်မှာဆိုတော့အခုဗာလဲဒီကောင်တွေတင်းကျိုင်းကျွန်တော်တို့တော့ငါတို့ဟိုမြင်ဒီကုန်းနေပါတယ်ပေါ့အခုတော့ပဲရွှေ့လိုက်ပြီလဲတော့မသိဘူးအာကျွန်တော်တို့မော်လမြိုင်မှာတော့တင်းကျိုင်းကောတော့ဟိုမှာရန်ကုန်မှာတော့ကျွန်တော်မသိဘူးဒီမွတ်စလင်တွေရဲ့တင်းကျိုင်းဘက်မှာလည်းရေဝေးမှလာပါလားမသိဘူးပြောတယ်ထားပါတော့ကျွန်တော်လည်းမသိဘူးမရောက်ဘူးအဲကျွန်တော်တို့မော်လမြိုင်မှာတော့မြင်နေကုန်းဒါတင်းကျိုင်းကုန်းဆိုတော့ပြည်တော်စုအစစ်အမှန်ကိုဘယ်မှာကြည့်မလဲပြည်တော်စုဆိုတဲ့ဇာတ်ရဲ့အတိတ်ပဲဟာပါလဲမွတ်စလင်တင်းကျိုင်းကိုခေါ်တယ်အဲ့တော့မွတ်စလင်တင်းကျိုင်းမှာလူမျိုးပေါင်းစုံရှိတယ်ဒါပေမဲ့ဘာသာပေါင်းစုံမရှိဘူးမွတ်စလင်တွေရဲ့တင်းကျိုင်းမှာလူမျိုးပေါင်းစုံရှိတဲ့အတွက်အုံးတလားဖက်ဒရယ်ဆိုတာကျွန်တော်တို့ပြည်တော်စုမြန်မာနိုင်ငံငငယ်တော်ဖတ်ခဲ့တယ်ကွာကချင်ကရကရင်ချင်းမွန်ဗမာရခိုင်ရှမ်းဘာညာဒါပြည်တော်စုပေါ့အဲ့တော့အဲ့ဒီပြည်တော်စုကဗမာရှိလဲဆိုတော့ဗမာပြည်မှာရှိလားဆိုတော့မရှိဘူးဗမာရှိလဲဆိုတော့တင်ကြံကုန်းထဲမှာပဲရှိတယ်အဲ့ဒါကြောင့်ဘယ်တင်ကြံကုန်းထဲမှာရှိလဲဆိုတော့အဲ့ဒီမွတ်စလင်တွေရဲ့တင်ကြံကုန်းထဲမှာပဲရှိတယ်ဒါကြောင့်မလို့ပြည်တော်စုရဲ့အတိတ်ပဲဒီအုံးမမွတ်စလင်တွေကတော့ကဘာစံဘာညာပေါ့ကွဲထားပါတော့ဗမာလူပဲပြောပါတို့ကလည်းဗမာလူပဲပြောဗမာလူပဲရှင်းရှင်းလေးပြောတာပါအဲ့တင်းကျိုင်းကုန်းမှာမွတ်စလင်တွေရဲ့တင်းကျိုင်းမှာရှိတယ်မွတ်စလင်တွေရဲ့တင်းကျိုင်းဒီတင်းကျိုင်းလည်းမဟုတ်ဘူးတုတ်တန့်လည်းမဟုတ်ဘူးဟုတ်လားကဘာစံလည်းမဟုတ်ဘူးအဲ့ဒါဒီပြည်တော်စုမြန်မာနိုင်ငံမွတ်စလင်တွေရဲ့တင်းကျိုင်းကဘာလဲပြည်တော်စုမြန်မာနိုင်ငံဒါမှမဟုတ်လေပြည်တော်စုဗမာနိုင်ငံပေါ့ဟုတ်တယ်မလားအဲ့ဒါပဲအဲ့ဒါကိုလာပြောတာနော်အနောက်ခါတဲ့ဒီဗီဒီယိုတွေနဲ့ message တခါလဲပေးလိုက်မဟုတ်လွန်ခဲ့တဲ့တလောကဟိုတယောက်ဟိုဘာလဲကျွန်တော် live တွေပါတယ်ပြောတယ်ဒီကြိုင်မျောကဟိုအမေရိကန်နိုင်ငံသား9ယောက်နဲ့ပတ်သက်ပြီးတော့ Burmese American Muslim ဟို citizen 9ယောက်ကြိုင်မျောမှာဖမ်းတဲ့ကိစ္စနဲ့အဲ့ဒါကိုလာပြီးကျွန်တော်ကိုဟိုဓာတ်ပုံတွေဖြတ်ပြီးဒီဖြတ်ဓာတ်ပုံတွေဖြတ်ပြီးပါညာပြောတယ်ကျွန်တော်ကငကိုတဲ့ဒီအောက်ခြေရာကောင်းနေကိုတိတ်ပြီးအဖက်လုပ်ပြီးစကားပြောတာကောင်းမဟုတ်ကျွန်တော်ဆရာကျွန်တော်ဘာပြောလဲဆိုတော့မင်းကအောက်ခြေရာကောင်းနေနဲ့စကားပြောပြီးတော့ရန်ဖြစ်နေရမယ်အစင် live လင်းပြီးပြောနေရမယ်အစင်မဟုတ်မင်းတွားပြီး live ပြီးတော့လူတွေနဲ့ရန်မဖြစ်နေတဲ့ကျွန်တော်ကလည်းမဖြစ်ဘူးမပြောဘူးအဘကြောင့်ကျွန်တော်ဆရာကျွန်တော်ပြအခုလောလောဆယ်မင်းရောက်ရှိနေတဲ့နေရာနဲ့မင်းအခုသွားနေလမ်းထဲကမင်းကဖြိုအားမှာကငါတို့လုံနေတဲ့အလုပ်တွေကဒါကခေါင်းဆောင်တွေကိုဖြိုနေတာနိုင်ငံထိပ်ပိုင်းတွေကိုဖြိုနေတာဟာလားတနိုင်ငံလုံးရေးကိုလုံနေတာဟိုကြိုက်မြောင်းမော်လမြိုင်အကောက်ဟိုဘာစီရင်မမရှိတဲ့ဒီလက်တန်းဒီတိတိလေးအကောက်နေငါတို့ကဘာမှမပြောဘူးကျွန်တော်ပြောဖို့လဲဆန္ဒမရှိဘူးကျွန်တော်အလုပ်ကျွန်တော်နိုင်ငံရေးကျွန်တော်အလုပ်ကျွန်တော်လုံနေတာဟာလားဘရုဇီယာလည်းပတ်စံမမယူတာဘူးကျွန်တော်လည်းဘရုမှာပတ်စံမပေးဘူးကျွန်တော်လူများကြီးကပတ်စံမယူတာလဲအမှန်နဲ့ကျွန်တော်လည်းဘ ᱹ မှာပတ်စံမပေးဘူးဒါပဲအဲ့တော့ကျွန်တော်ကိုလာပြီးတော့ဘ ᱹ မှာအာနာတွေပါဝါတွေဟိုဓာတ်ပုံဖြတ်ဒီဓာတ်ပုံဖြတ်ဖြတ်ခြင်းဖြတ်မဖြတ်ခြင်းမဖြတ်ဘူးမင်းတို့ပေးတဲ့ဓာတ်ပုံတစ်ခုမှမရှိဘူးငါ့ကိုငါ့ကိုပေးတဲ့ဓာတ်ပုံကငါနီငါဟာနဲ့ငါဟာနဲ့ငါ့ကိုယုံကြည်ပြီးတော့လူတွေပေးထားတဲ့ဓာတ်ပုံတွေပဲငါသုံးထားတာအဲ့ထပ်ပြောလို့ရှိရင်ကိုရှုကိုပတ်မယ်အန်ဝါကိုဟိုဗလဲဟိုဗလဲပြည်နယ်လာဝကရဲ့ဟိုကောင်ဗလဲတင်ချဲရဲ့ဓာတ်ပုံဖြတ်ပေးပါတို့ဘာတို့ဒါကြုံလို့လိုက်မှတစ်ခါတည်းပြောလိုက်နေတာကြုံလို့လိုက်မှတခါတည်းပြောတာဓာတ်ပုံဖြတ်ပေးပါတို့ဘာလို့ညာတို့လာမပြောနဲ့အဲ့ဒီကောင်နဲ့ရာဇဝတ်ကောင်နဲ့အနေနဲ့အမြန်ငါတို့ကအေးအေးယူဖို့ပဲလုပ်နေတာအဲ့တော့ငါတို့ကဟိုတိတ်ပြီးတော့အောက်ခြေတွေကိုတိတ်ကောင်းနဲ့ထဲတာမဟုတ်ဘူးအဲ့ဒီဟိုလူ9ယောက်အင်ဒီယနာဖောက်ဝင်းမှာရှိတဲ့ဒီအမေရိကန်စီတီဇင်ပေါ့ကွာဗမာအမေရိကန်စီတီဇင်အဲ့ဒီ9ယောက်ဟိုမှာသွားတဲ့အခက်အခဲဖြစ်တဲ့သူတို့တာသမီတွေကဒါမှမဟုတ်ကျွန်တော်တခြားသူတွေကအဲ့လိုအကူအညီတောင်းလို့ကျွန်တော်လုပ်ပေးတယ်ကျွန်တော်ကပထမလူတယောက်ကိုကူညီတယ်အကြံဉာဏ်ပေးတယ်ကျွန်တော်ပြတယ်အမအဘူးဒီလိုလို့ state department တို့လိုဖုန်းခေါ်ဒါကျွန်တော်ဒီစကားခဏခဏလည်းမပြောချင်ဘူးဟာအဲ့ဒါသူခေါ်တယ်မရဘူးမရတော့ကျွန်တော်တို့နဲ့ state department နဲ့အဆက်အသွယ်ရှိတော့ကျွန်တော်တို့ကပြောပေးတယ် state department ကချက်ချင်းပဲဗမာပြည်ကိုအကြောင်းကြားတယ်ဘာညာစမကရာပြဿနာတက်တယ်အဲ့တော့အဲ့ဒီပြဿနာကိုဟိုဗာလဲကြောက်ပြီးတော့ဟိုအန်ဝါကတင်ထားတဲ့ဓာတ်ပုံတွေကိုဖျက်ပေးတော့ဘာတို့ညာတို့လာမတောင်းဆိုနဲ့
งาบูขยายยังเปียวยังมาฟลูยายน่ามาหูยายยังไม่เปียวยังในสกาคงเปียวละบดูอเมริกันจูมามาหูงาอันนั้นว่าบดูอเมริกันจูมามาหูลาบิโรฮูราพี่เบด้าพี่เบลูมาเปียวเนี่ยอันนั้นว่าลูลูชินอากุชินเรดูเรบัตทับบิโรกวนเตบูชีเลยตาสกาอุยินจิจินะกงอมุมเปียวเปียละทับบิโรฮูลูตัวอาเปดีลูตัวอาเปลามาลูเนี่ยเนาะอากุดีดากะโอตีนใจงูอ๋อสอรี่ปีรองซูเนี่ยปีรองซูพี่เราซูมยังมาไหนไงเอเดย์เบลพี่เอาไปอะไรเราไลฟ์มาช้ากันมามาไปกันมาอู้ตะคุบพี่เอาไล่ไหมบาเล่พี่เราซูเอเดย์เบลกับพี่เราซูบ้ามาไหนไงเอเดย์เบลบาเล่บ้ามามุสลิมดีเอตีนใจงูขอเลยตีนใจงูบอกว่าบ้ามาลูพี่เอาตีนใจงูมุสลิมดีเอมุสลิมดีเอขอเราเก็บเส้นบานยาบอกว่าเอาเด้อเนาะเราพี่เราซูมยังมาไหนไงสูบีโร่นรูทัอเลดีไหนไงลูเรทัตเตอร์เลยไปปีดาวซุลุเปียวเลยปีดาวซุบะมาနိုင်ငံကြီးဆိုပြီးတော့နေကဘာကိုလိန်လေထပ်ပြီးတော့လူတွေတည်ခြင်းဆိုလေဖြစ်အောင်မယ်အဲ့ဒါဒါတော့မှအရေးယူမှုကတိတ်မလာသေးဘူးအချိန်ကမမြင့်သေးဘူးအရေးယူမှုကအချိန်ကမြင့်နေပြီလာနေပြီဒီမှာเนาะ high speed နဲ့လာနေတာအဲ့တော့ဒါလေးကိုပြောရင်းနဲ့မောင်အနွားနဲ့ Facebook ကိုပိတ်လိုက်ပါတယ်ခင်ဗျာနေကုန်ချုပ်ပါတယ်အဲ့တော့နာမည်တွေခေါ်ပြလိုက်မယ်ပိုင်သူအာนอบรูชิเลยไปดูเดียวไปจนตีเลยอ๋อเสียบดูเกลเอสูงารู้บดูกินกินบดูฮะมองกินก็ว่าช่วยกินก็ว่าบาเลยกูรีมาไอเดียบูลาเร็วมาโปรบูดองลาบาลาเมติขมยันนั่นแม่บาเลยเปล่าไอเดียบูลาเร็วแกท้าบ้าอารมณ์เบ้เจสุติมาเลยจีชูเร่ดูเรียวมาจีชูเร่ดูเรียวเซเร่ดูเรียวมาเซเร่ดูเรียวอารมณ์เจสุติเนี่ยมาหนูอารมณ์ว่าเราตันบีพี่บีတိုင်းပြည်ကိုဖျက်မှာမနေနိုင်ဘူးငါတို့ဒီဗမာလူမျိုးတုံးတက်ဖျက်တဲ့ကောင်နေနဲ့ဗမာလူမျိုးတုံးတက်ဖျက်တဲ့ကောင်နေနဲ့ငါတို့မနေနိုင်ဘူးဘာပြည်တော်စုတွေဘာတွေလာမလုံနဲ့ပြည်တော်စုတွေရောဟိုတင်းမစုတွေရောဘယ်ပြည်တော်မှမစုဘူးရှစ်လုံးတပြည်တည်းမှာလဲငါတို့ကမစုနိုင်ဘူးအာ16လုံးဟိုဓာတည်းမှာလဲဟိုတင်းတည်းမှာလဲငါတို့ကမစုနိုင်ဘူးဘယ်နေရာမှာမှငါတို့နေလို့နဲ့မစုနိုင်တော့ဘူးမင်းတို့ကလူမျိုးတုံးတက်ဖျက်တဲ့ကောင်နေမင်းတို့နဲ့ငါတို့မနေနိုင်တော့ဘူးမင်းတို့ပေးနေတဲ့ဒုက္ခတွေလဲရပ်လိုက်တော့မင်းတို့ပင်းရင်ပင်းရင်နဲ့ငါတို့မျိုးစဉ်80လဲအားလုံးကုန်ပြီဟုတ်တယ်နော်အဲ့တော့ငါတို့လည်းမင်းတို့ဒုက္ခကိုမခံစားနိုင်တော့ဘူးမင်းတို့ဗုဒ္ဓဘာသာတွေကိုလည်းငါတို့ကတော်တော်ကြီးဖင်လဲမမနိုင်တော့ဘူးမင်းတို့အရာရှိတွေကိုလည်းစစ်တပ်တွေအစိုးရဌာနတွေလည်းငါတို့ကလက်ပိုက်ပြီးတော့လည်းမကြည့်နေနိုင်တော့ဘူးထိုင်ပြီးတော့လည်းမကြောနိုင်တော့ဘူးအဲ့တော့မင်းတို့ငါတို့အရေးယူမှုပဲရှိတော့တယ်မင်းတို့ကမင်းတို့စင်ကြီးနေဖြစ်ထပ်ပြီးတော့တတ်ဒီဖြစ်လောက်ချင်တာလို့ပြည်တွင်းထဲမှာဟိုလိုတတ်မဲ့ဒီလိုတတ်မဲ့လာမလုံးနဲ့မတတ်ခင်ကလေးကတည်နေတာဗမာပြည်တွင်းထဲမှာရှိနေတဲ့သူတွေက original ကိုတင်နေတာ။ဗာလဲဗမာပြည်တွင်းထဲမှာရှိတဲ့သူတွေက original ကိုတင်နေတာ။အဲ့တော့မင်းတို့ကမင်းတို့တတ်ပဲတတ်တတ်မတတ်ပဲတတ်တတ်ထပ်ပြီးတော့လှုပ်ကျင်တာလှုပ်။အဲ့တော့ပြည်တော်စုတင်ချိုင်းမြန်မာနိုင်ငံ။ပြည်တော်စုတင်ချိုင်းမြန်မာနိုင်ငံ။အားလုံးပဲကျေးဇူးတင်ပါတယ်ကိုကျော်ကိုကျော်မဲအားလုံးပဲ။